ချစ်တော်ညီကိုမောင်မားတို့အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်ပါလို့နှုတ်ခွန်းဆက်တာချင်ပါတယ်။တာယာရောမနက်ခင်လေးမှာအားလုံးကိုဖိတ်ခေါ်ကောင်းချီးပေးပါတယ်။တရက်တာလုံးကျမ်းမာခြင်းရင်တခြင်းဖခင်သခင်ရဲ့ကွယ်ကဆောင်းမခြင်းဒီ။သင်နဲ့တင့်မိသားစုပေါ်မှာတက်ရောက်၍တည်ရှိနေပါစေတော့လို့အ우ဆုံးမေတ္တာပို့ဆုတောင်းလိုက်ပါတယ်။ချစ်တော်ညီကိုမောင်မားတို့အသက်ရှင်တော်နှုတ်ဘတ်တော်ကိုကြားနာဖို့ရင်အ우ဆုံးဆုတောင်းစကားရအောင်နော်။ကောင်းကင်ဘုရားရှင်ထာဝရမြတ်စွာဘုရားကျေးဇူးတော်ကြောင့်အမောင်ညမှာအိဆက်အနာယူခွင့်ရတယ်တော်မကနိုးထားခွင့်အသက်ရှင်ခွင့်တန့်ရှင်တော်နှုတ်ဘတ်တော်ကိုခံယူခွင့်ပေးတယ်ကျေးဇူးတော်ကြီးလာပါတယ်လို့ဝန်ခံပါတယ်တန့်ရှင်တော်ဝိညာဉ်တော်ဒီဆက်လက်ပြီးဖွင့်ပြပါတုံသင်ပါမှဆပါပဲ့ပြင်ပါအချိန်နာယူကိုကိုတော်လက်တော်ထဲမှာအနန္တနဲ့ခါမှာယေရှုနာမအဖြစ်ဆုတောင်းပါ၏ဖဖေဟာအာမင်ချစ်တော်ညီကိုမောင်တော်မတို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငါခြင်းတဲ့ခေါင်းစဉ်လေးကဝုတ်ပြုတ်ခြင်းအကြောင်းရင်း9ချက်အပိုင်း1ဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ယုံကြည်သူတွေဘာကြောင့်စီဝုတ်ပြုတ်စီဝေးလောက်ရတာလဲ။ဒီမိကုန်းအားလုံးမေးဘူးကြလားမသိနော်။သူများလာမေးတာကိုခံဘူးကြလား။ညီတို့ခရိယန်တွေဘာကြောင့်ဝုတ်ပြုတ်စီဝေးလောက်ရတာလဲ။တို့မဟုတ်ကိုကိုကိုမေးဘူးလား။ငါဘာလို့ဝုတ်ပြုတ်စီဝေးပါဖို့လိုတယ်လဲ။ကွက်ကိုတယောက်တည်းနေမှာဆူတောင်းလို့မရဘူးလားကွက်ကိုတယောက်တည်းကျန်းစာဖတ်ကွက်ကိုတယောက်တည်းဘုရားသခင်နဲ့မိတ္တဟယဖွဲ့လို့မရဘူးလားဘာကြောင့်လူတွေအများကြီးနဲ့ဆုဝေးပြီးတော့မှစီဝေးရတာလဲဝုတ်ပြုတ်စီဝေးလို့ခေါ်တယ်အဲ့ဒါကိုဒါကိုမနေ့ကကျွန်တော်တို့လည်းနည်းနည်းပြောပြီးသွားပြီဘုရားသခင်ရဲ့သခင်ယေရှုရဲ့ကိုခန္ဓာဟာအသင်းတော်ဖြစ်တယ်ဒါကြောင့်ကိုခန္ဓာမှာမပါဘူးဆိုရင်အင်မတန်အန္တရာယ်ရှိတယ်ဆိုတာကျွန်တော်တို့သတိပေးသွားပြီဒီကနေ့မှာတော့အချက်9ချက်ကိုအပိုင်း1ကနေစဝင်ငါချင်တယ်။ဘာကြောင့်ဝုတ်ပြုတ်စီဝေးမှာပါဝင်ရတယ်လဲဆိုတဲ့အချက်9ချက်ရှိပါတယ်။အဲ့ဒီ9ချက်ကိုကျွန်တော်တို့ဒီကနေစပြီးတော့မှတရက်ကိုတစ်ချက်တစ်ချက်လောက်ဝင်ငါချင်ပါတယ်။လူရင်းတူရှင်းနားလည်အောင်ပေါ့နော်။ဘာကြောင့်ယုံကြည်သူတယောက်ကဝုတ်ပြုတ်စီဝေးပါရတာလဲဆိုတော့နံပါတ်1အချက်ကိုပြောပါဆိုရင်တမန်ကျမ်းစာထဲကတုံတင်ထားလို့ဖြစ်ပါတယ်။ဘာတယ်လဲ?ကျမ်းစာဖျားစကားတနည်းအားဖြင့်ဖျားသခင်ကတတ်မှတ်ထားပြီးလို့ပါနေတို့ဝုတ်ပြုတ်စီဝေးလောက်ရမယ်ဆိုပြီးတော့မှအဲ့လိုတုံတင်ထားလို့ဖြစ်ပါတယ်။တမန်ကျင်းစာထဲမှာဝုတ်ပြုတ်စီဝေးလို့ဖို့တုံတင်ထားတာအများကြီးရှိတဲ့ထဲမှာကျွန်တော်ကျင်းချက်တစ်ချက်လောက်ဝင်ငါချက်။ဟေပြေဩဝါဒစာခန်းကြီး30အငယ်25တမန်ကျင်းစာရှိမယ်ဆိုရင်ဖတ်ဖွင့်ဟာမှာဖတ်ကြရအောင်နော်။ဟေပြေဩဝါဒစာခန်းကြီး30အငယ်25လူအချို့တို့ဤထုံးစံရှိသည့်အတိုင်းအချင်းချင်းဝုတ်ပြုတ်စည်းဝေးမှုကိုမရှောင်မလွဲကြနှင့်အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြလောကာလအချိန်ရောက်လို့နည်းဒီကိုထောက်သည့်ဖြစ်တာ၍ကြိုးစားကြလောဟေဘရဲဩရာစာခန်းကြီး30ငယ်25မှာဖော်ပြထားတာအင်မတန်ရှင်းလင်းလာပါတယ်ဝုတ်ပြုတ်စည်းဝေးကိုမရှောင်မလွဲနဲ့တဲ့မူရင်းစကားလုံးရဲ့အသေးပဲကိုကျွန်တော်နည်းနည်းလေးရှင်းပြခြင်းတယ်ဒီနေရာမှာလူအချို့တို့ဤထုံးစံရှိသည့်အတိုင်းဆိုတဲ့စကားလုံးကထုံးစံရှိတဲ့အတိုင်းစီဝေးပါလို့ပြောတာမဟုတ်ဘူးဆိုလိုချင်တာကလူအချို့တို့ကတဲ့သူတို့ဒီထုံးစံရှိတဲ့အတိုင်းအချင်းချင်းစီဝေးခြင်းကိုရှောင်တာများတော့တော့ထုံးစံဖြစ်သွားတယ်ပြောတာဖြစ်တာတနည်းအားဖြင့်ဒီတပတ်မှာဖျားเจ้าမသွားတော့နောက်တပတ်မှာလည်းဖျားเจ้าမသွားချင်တော့တတိယတပတ်မှာလည်းဖျားเจ้าမသွားချင်တော့လုံရင်းလုံရင်းနဲ့ထုံးစံဖြစ်သွားတာမသွားတဲ့ထုံးစံဖြစ်သွားတာအဲ့ဒါမူရင်းစကားလုံးမှာအဲ့ဒီအသေးပဲတက်ရောက်တယ်ဒီကျန်းချက်ကကျွန်တော်တို့ group ထဲမှာအဲ့မျိုးလူတွေရှိလားမသိဘူးနော်ခရီးယန်တွေထဲမှာအဲ့လိုလူရှိကောင်းရှိမယ်နော်ကျွန်တော်တို့ကတော့မသိပါဘူးဖခင်သခင်သိမယ်နော်အာဒီတစ်ခါလဲဒီဘူးပြူစီဝေးမတော်နောက်တစ်ခါလဲဘူးပြူစီဝေးမတော်နောက်တစ်ခါလဲဘူးပြူစီဝေးမတော်မတော်တာကြာလာတဲ့အခါမှာထုံးစံဖြစ်လာတယ်မတော်တဲ့ထုံးစံထုံထိုင်းလာတယ်မတော်ချင်တော့အဲ့လိုဖြစ်လာဒီနေရာမှာဘယ်လိုပြောလဲဆိုတော့မရှောင်မလွဲကြနဲ့လို့ပြောထားတယ်။ဝုတ်ပြုတ်စည်းဝေးကိုလှုပ်ပါလို့ဆိုလိုတဲ့သဘောဖြစ်ပါတယ်ကျမ်းစာက။ဟေဘရဲဩဝါဒစာရေးတဲ့ဒီစာရေးကျမ်းစာရေးဆရာကပြောထားပြီးတယ်ဆိုပေမဲ့ကျမ်းစာရေးဆရာကိုတန်ရှင်တော်ဝိညာဉ်တော်ကနေသင့်ဖော်ပြတယ်လို့ကျွန်တော်တို့ယုံကြည်တယ်။ဘာကြောင့်လဲဆိုတော့တမန်ကျမ်းစာရှိသမျှဟာဖခင်ရဲ့စကားဖြစ်တယ်လို့ကျွန်တော်တို့မှုချယုံကြည်ရတယ်လေ။တနည်းအားဖြင့်ဟေဘရဲဩဝါဒစာမှာရေးထားတယ်ဆိုပေမဲ့ဖခင်သခင်ရဲ့စကားတော်ဖြစ်တယ်အာမင်ဆိုတော့ဝုတ်ပြုတ်စီဝေးခြင်းကိုမရှောင်မလွဲကြနဲ့စီဝေးခြင်းစီဝေးခြင်းလို့ပြောလိုက်တဲ့အခါမှာစီဝေးတယ်ဆိုတာကျွန်တော်ယုံကြည်သူပဲစီဝေးလို့ရတာမဟုတ်တခြားလူတွေလည်းစီဝေးလို့ရတယ်ဒီနေရာမှာစီဝေးတယ်လို့ပြောလိုက်တဲ့အခါမှာတခြားအမှုကိစ္စနဲ့စီဝေးတာမဟုတ်ပါဘူး
ဖယားသခင်ကိုဝတ်ပြုတဲ့စီဝေးခြင်းကိုပြောတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့စီဝေးခြင်းဆိုတာကတခြားအများကြီးပြောလို့ရတယ်လေ။နှစ်ယောက်သုံးယောက်ပေါင်းပြီးတော့မှဟိုလူမကောင်းကြောင်ဒီလူမကောင်းကြောင်ပြောတာလဲစီဝေးခြင်းပဲမဟုတ်ဘူးလား။ဟုတ်ပါတယ်။ဩကုမ္ပဏီမှာအစည်းအဝေးထိုင်တာလဲစီဝေးခြင်းပဲမဟုတ်ဘူးလား။ဟုတ်ပါတယ်။ရက်ွက်ကြီးရွာအုပ်ချုပ်ဘာညာစီဝေးတာလဲစီဝေးခြင်းမဟုတ်ဘူးလား။ဟုတ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ပြောနေတဲ့စီဝေးခြင်းကအဲ့ဒါတွေကိုပြောနေတာမဟုတ်ပါဘူး။ဖယားသခင်ကိုဝတ်ပြုကိုးကွယ်တဲ့စီဝေးခြင်းအမှုကိုပြောတာဖြစ်ပါတယ်။ဒါကိုအသင်းတော်လို့လည်းခေါ်ပါတယ်။ကျွန်တော်တို့ပြောတဲ့အသင်းတော်ကတခြားအသင်းအဖွဲ့မဟုတ်ပါဘူး။အသင်းတော်တော်လို့ပါတဲ့အခါမှာဖယားရဲ့ယုံကြည်သူတွေကိုပြောတာဖြစ်ပါတယ်။ဖယားသခင်ကိုယုံကြည်တဲ့သူတွေကိုပြောတာဖြစ်ပါတယ်။အသင်းတော်ဆိုတာကျွန်တော်တို့ဒီဖယားเจ้าကိုပြောတာမဟုတ်ဘူးနော်။ဖယားเจ้าဆိုတာကျွန်တော်တို့တီဆောက်ထားတဲ့အိမ်ကိုပြောတာဖြစ်ပါတယ်။တီဆောက်ထားတဲ့ဒီဘာလဲအုံနံရံတွေဘာတွေနဲ့ကာပြီးတော့မှအကြီးကြီးစောက်ထားတဲ့ဖယားကြောင်းအဆောက်အအုံကိုပြောတာဖြစ်ပါတယ်။အသင်းတော်ကအဆောက်အအုံကိုမရည်ညွှန်းပါဘူး။အသင်းတော်ဆိုတာအဆောက်အအုံလည်းမဟုတ်ပါဘူး။ကျွန်တော်အမြဲပြောတယ်လေအသင်းတော်ဆိုတာဘာလဲ။အသင်းတော်ဆိုတာလူကိုပြောတာ။ဘာတဲ့လဲလူတွေကိုပြောတာ။ဖယားသခင်ကိုယုံကြည်တဲ့သူတွေစုဝေးခြင်းကိုအသင်းတော်လို့ခေါ်တယ်။အာမင်။ထပ်ပြောမယ်နော်။သခင်ယေရှုခရစ်တော်ကိုမိမိကိုယ်တင်ပိုင်ရှင်ဖြင့်ယုံကြည်လက်ခံတဲ့သူတွေစီဝေးခြင်းကိုအသင်းတော်လို့ခေါ်တယ်။ဒါကြောင့်ဝတ်ပြုစီဝေးနေတဲ့သူတွေကိုအသင်းတော်လို့ခေါ်တယ်။အခုအချိန်မှာကျွန်တော်တို့ကိုဗစ်ကြောင့်ဖခင်ကြောင့်နားထားရတဲ့အချိန်မှာအိမ်နီးနားချင်း၂ယောက်၃ယောက်စုဝေးတာအသင်းတော်လို့မခေါ်ဘူးလား။ခေါ်ပါတယ်ခေါ်လို့ရပါတယ်။အဲ့ဒါစီဝေးခြင်းအသင်းတော်ပါပဲ။ဖခင်ကြောင့်ဒီအဆောက်အအုံကိုရောက်သွားမှပဲအသင်းတော်ကိုရောက်သွားတယ်လို့မခံယူပါနဲ့ဖယားเจ้าကဖယားเจ้าဖြစ်တယ်အသင်းတော်ဆိုတာဖယားเจ้าထဲမှာစုနေတဲ့လူတွေကိုပြောတာလူတွေကိုเนาะဒါကိုမှတ်ထားဖို့လိုတယ်နောက်ပြီးတော့မှအခုကိုဗစ်ကာလမှာဖယားเจ้าမသွားရတဲ့ကာလမှာမစုမဝေးရတဲ့ကာလမှာအွန်လိုင်းကနေစုဝေးတာကောအသင်းတော်မဟုတ်လားဟုတ်ပါတယ်ဒါမနေ့ကလည်းပြောပြီးပြီเนาะကျွန်တော်များများမပြောတော့ဘူးဒါကိုနားလည်မယ်လို့ထင်တယ်ဆိုတော့ဒီနေရာမှာပြောတဲ့စီဝေးချင်းဆိုတာယုံကြည်သူခရိယန်တွေစီဝေးချင်းကိုခေါ်တယ်အဲ့ဒါကိုအသင်းတော်လို့လည်းခေါ်တယ်โอเคအဲ့ဒီစီဝေးချင်းကိုမရှောင်မလွဲကြနဲ့တဲ့ဘာကြောင့်လဲဆိုတော့မနေ့ကလည်းကျွန်တော်တို့ပြောသွားပြီးတယောက်ထဲလှုပ်လို့မရဘူးဒါဟာအများနဲ့လှုပ်ရမယ့်ကိစ္စအများနဲ့နေရမယ့်ကိစ္စကိုတယောက်ထဲဖျားတရားလှုပ်မယ်ဆိုပြီးမှခွဲထွက်သွားလို့မရဘူးအီတီအေးဆက်ဖြစ်ပြီးတော့မှစာတန်မာနရဲ့ဝါမျိုးချင်းကိုခံရသွားမယ်အများနဲ့နေတဲ့ခါမှာယုံကြည်ချင်းအားမနေနိုင်ဘူး။ယုံကြည်ခြင်းအားနေရမှအချင်းချင်းတယောက်ကိုတယောက်ပါဖြစ်လေတိုက်တွန်းနိုးဆော်လို့ရတယ်။အခုနကျွန်တော်ဖတ်သွားတဲ့ကျမ်းစာထဲမှာအဲ့လိုပြောတယ်လေ။အချင်းချင်းပါဖြစ်လေတိုက်တွန်းနိုးဆော်ကြလို့တဲ့။ဥမာကျွန်တော်တို့တည်တဲ့အသင်းတော်ထဲမှာကျွန်တော်တို့တည်တဲ့စီဝေးထဲမှာပုံမှန်ပါဝင်နေတဲ့သူတယောက်ယောက်ကမလာတော့ဘူးဆိုရင်အဲ့လိုပဲနေနေရမှာလား။မဟုတ်ပါဘူးဖုန်းဆက်ရမယ်မေးမြန်းရမယ်ဘာကြောင့်မလာတာလဲအာဒီတပတ်ဘာကြောင့်ဝတ်ပြုစည်းဝေးမလာတာလဲဘာဖြစ်သွားတာလဲများတော့အဖြစ်ကျွန်တော်တို့အသင်းသူအသင်းသားတွေကအမှုတော်ဆောင်တွေရဲ့တာဝန်လို့ထင်ကြတယ်အင်မတန်မားပါတယ်ဒီနေရာမှာပြောထားတာအမှုတော်ဆောင်ပဲတိုက်တွန်းနိုးဆော်ရမယ်အသင်းသားအချင်းချင်းမနိုးဆော်နဲ့လို့မပြောထားဘူးနော်အသင်းသားအချင်းချင်းလည်းနိုးဆော်ရမယ်ဖုန်းဆက်ပေးရမယ်စုတောင်းပေးစရာရှိရင်လည်းစုတောင်းပေးလို့ရတယ်ဒါပေမဲ့အဓိကတာဝန်ကတော့အမှုတော်ဆောင်မှာတာဝန်ရှိတာပေါ့လေဒါပေမဲ့တခါတလေကြာရင်အမှုတော်ဆောင်တွေကအသင်းသားတွေတအားများတဲ့ခါမှာဟိုဖုန်းဆက်လို့မနိုင်တဲ့အမှုတော်ဆောင်တချို့ရှိတယ်။ဆိုတော့အသင်းသားအချင်းချင်းတိုက်တွန်းနိုးဆော်တတ်ဖို့အင်မတန်အရေးကြီးပါတယ်။ဟာဘာကြောင့်ဘုရားကြောင့်မလာတော့တာလဲဘလို့ဖြစ်တာလဲဘာပြဿနာရှိလို့လဲမေးမြန်းလို့ရတယ်ဆုတောင်းပေးလို့ရတယ်။ Okay နောက်ဆုံးကိုမလုတ်တတ်ဘူးဆိုရင်တော့ကိုတိသွားတဲ့ခါမှာအမှုတော်ဆောင်ကိုတဲ့ရင်ပို့လို့ရတယ်ဆရာကြီးဒီအတင်းသားကမလာတာကြာပြီဟောဒီတယောက်ကမပါဝင်တာကြာပြီဟောဘာဖြစ်သွားလဲမသိဘူးနော်အချင်းဆရာတိသွားပြီဆိုဆရာကချစ်ချင်းသွားမှဆက်သွယ်လို့ရတယ်အချင်းချင်းတိုက်တွန်းနိုးဆော်ကြပါလို့ပြောတာအာဘယ်သူတည်တည်ငတိမိုင်းပြီးရောလို့လို့မရဘူးခရိယန်ယုံကြည်မှုထဲမှာကျွန်တော်တို့ဟာတသားတကူသေးပဲလို့ပြောတယ်လေဖခင်တမန်ကျင်းစာထဲမှာကျွန်တော်တို့ဟာယေရှုခရစ်တော်ရဲ့ကိုခန္ဓာဟဲကအစိတ်ပိုင်းဖြစ်တယ်လို့ပြောတယ်လေဒါကြောင့်ခြေတော့နိုင်လက်လည်းနာရမယ်လက်နိုင်ဘာဖြစ်လဲမျက်စိလည်းနာရမယ်ဆိုတော့တကိုယ်လုံးကဘယ်နေရာပဲနာနာကိုထိတယ်ဆိုတာနားလေဖို့လို့ဆိုတော့တယောက်မလာဘူးဆိုရင်တခြားလူတွေကခွန်အားပေးရမယ်ခေါ်ဆောင်ရမယ်အချင်းချင်းဘာဖြစ်လဲတိုက်တွန်းနိုးဆော်ရမယ်ဒါကျမ်းစာကဖော်ပြထားတာပူဆိုးတာကနောက်ဆုံးစကားတစ်ခုကျွန်တော်တို့ပြထားတာ
အင်မတန်တတိထားရမယ်။ဟေပြဲဩဝါဒစာခန်းကြီး30ငွေ25မှာနောက်ဆုံးစကားတစ်ခုဘယ်လိုပြောလဲဆိုကာလအချိန်ရောက်လို့နီးဒီကိုထောက်တဖြည့်တဲ့။တာ၍ကြိုးစားအားထုတ်ကြလော။ကာလအချိန်ရောက်လို့နီးပြီဆိုတာဘာကိုပြောရလဲ။နောက်ဆုံးတော့ကာလရောက်နေပြီဆိုတာကိုပြောတာ။နောက်ဆုံးတော့ကာလနီးနီးလေးပဲရှိတော့တယ်ဆိုတာကိုပြောတာ။ကျွန်တော်အခုတော့တနင်္ဂနွေဝုတ်ပြူစီဝေးမှာဒီနောက်ဆုံးတော့ကာလအကြောင်းဆက်တိုက်ဆိုသလိုဝင်ငှလာတာတလားလောက်ရှိရောမယ်။ကျွန်တော်ကိုယ်တိုင်ကလည်းအင်မတန်ခံစားရတယ်တကယ်လက်တွေ့ခံစားရတာနောက်ဆုံးတော့ကာလနီးလာပြီဆိုတော့မဖြစ်ဘူးတာတွေဖြစ်နေတယ်ဩမာယုံနဲ့တုံတင်တဲ့ဆရာတွေအများကြီးပေါ်လာတယ်အဲ့ဒီနောက်လိုက်တဲ့သူတွေကလည်းပိုများလာတယ်နောက်ပြီးတော့မှဘာဖြစ်လဲဟိုတိရုပ်ပြီမှာဆိုရင်ခုတလောမှာမြို့ထဲမှာရေဝင်တယ်တမြို့လုံးရေလွမ်းမိုးသွားတယ်ပြီးရင်ဘာဖြစ်လဲငလင်လှုပ်တယ်မြန်မာပြည်မှာဆိုလို့ရှိရင်အာနိုင်ငံရေးပဏိပခဘာညာနေရာတကဘုံပေါက်ကွဲစသဖြင့် Okay ဒီຢာတွေဖြစ်လာတဲ့အခါမှာနောက်ဆုံးသောကာလကိုပို့ပြီးတော့မှတမာကျင်းစာဖတ်ထားတဲ့သူကပိုနားလည်လာတယ်။ကာလအချိန်ရောက်လို့နီးဒီကိုထောက်တဖြည်းတဲ့။တာ၍ကြိုးစားကြလော။ဘာကိုကြိုးစားရမှာလဲ။ဝုတ်ပြုတ်စည်းဝေးကိုကြိုးစားပါဝင်ပါတဲ့။လောကီအရာပါပဲလှုပ်လှုပ်နဲ့နောက်ဆုံးအသက်မီးစာကုန်သွားတဲ့အခါမှာမှနောင်တမရပါနဲ့။အသက်ရှင်တော့ဖျားတရားလှုပ်ပါ။အသက်ရှင်တော့အစည်းဝေးဒီဝုတ်ပြုတ်စည်းဝေးမှာပါဝင်ပါ။တချို့ကပြောတယ်ဆရာကြီးကျွန်တော်တို့ကအသိန်းတော်ဝင်လို့မှမရတာကျွန်တော်တို့ကနိုင်ဗာလဲတရုတ်ပြည်မှာဗာလဲယောက်ျားယူသွားတဲ့အခါမှာကိုကဖျားချောင်းလည်းမပေးသွားဘူးသူ့မို့ဖျားချောင်းလည်းရှာလို့မတွေ့ဘူးအဲအဲ့လိုမျိုးလူတွေကအွန်လိုင်းကနေပါဝင်လို့ရပါတယ်အခုဆရာတို့ group ထဲမှာပါဝင်နေတာအသိန်းတော်မဟုတ်ဘူးလားဟုတ်ပါတယ်ကျွန်တော်အတိအကဒီနေရာမှာပြောချင်တာကကျွန်တော်တို့အွန်လိုင်းမှာတရားဟောပေးနေတာကအထူးတဖြစ်အဲ့လိုလူမျိုးတွေကိုနားထောင်စေချင်တာအသိန်းတော်မရှိတဲ့သူအသိန်းတော်မရှိဆိုတာကသူမပါချင်တာမဟုတ်ဘူးလေတချို့နေရာတွေမှာသူယောက်ျားယူသွားတဲ့နေရာဥပမာအထူးတစ်ဖြစ်မြန်မာပြည်ကအမျိုးသမီးတချို့ကတရုတ်ပြည်မှာမိမယောက်ျားယူသွားတဲ့အခါမှာသူ့ကိုဖျားချောင်းမပေးသွားဘူးသူ့မဟုတ်ဖျားချောင်းရှာလို့သူမရဘူးအဲအဲ့လိုမျိုးလူတွေကိုဆိုရင်ဆရာတို့ကအထူးပဲစာနာထောက်ထားတယ်ဘာကြောင့်လဲဆိုတော့ဩသူတို့ဝိညာဉ်အစာဘလောက်ဘာလဲစာငက်နေမလဲနော်တချို့လူတွေကကျွန်တော်လာပြောတယ်ဆရာကြီးတဲ့တမီးကတို့ပြီမှာယောက်ျားယူလာဗာလဲလိုက်လာတာယောက်ျားနောက်လိုက်လာတာ9နှစ်လောက်ရှိပြီအမှန်ကခရိယံပါတဲ့ဒါပေမဲ့အခု9နှစ်လောက်ရှိပြီတရားဒေသနာမကြားရဘူးစုမတောင်းရဘူးအခုဆရာတို့အကောက်ကိုအပ်ရတာဆရာတို့တရားဒေသနာကြားရတာတမီးငိုတော်ငိုချင်တယ်တဲ့ဝမ်းတာလွန်းလို့မျက်ရည်တောင်ကျတယ်တဲ့ဝမ်းတာလွန်းလို့အဲ့လိုမျိုးကြားရတဲ့ခါမှာဆရာတို့အင်မတန်ဝမ်းတာတယ်ဆရာတို့လေဘာကြောင့်လဲဆရာတို့ဒီ line ပေါ်မှာဝင်ငှတယ်ဆိုတာကအထူးတစ်ဖြစ်ရည်ညွှန်းတာကဒီလိုမျိုးလူတွေကိုရည်ညွှန်းတာဖြစ်တယ်သူတို့တွေကိုဘာလဲကြားစီချင်တယ်သူတို့တွေကိုဘာဖြစ်လဲဝိညာဉ်အစာကျွေးချင်တယ်ပြီးရင်ဘာဖြစ်လဲမယုံကြည်သူတွေဖြစ်တဲ့သူတို့ရဲ့မိသားစုဝင်သူတို့ရဲ့ယောက်ျားသူတို့ရဲ့တခြားလူတွေလည်းအားလုံးကြားပြီးတော့မှကျွန်တော်တို့ကဲတင်ချင်းကိုရစီချင်တာဒါကျွန်တော်တို့ရဲ့အဓိကခံယူချက်ရည်မှန်းချက်ပန်းတိုင်ပဲတခြားအသင်းတော်ကလူတွေလည်းနားထောင်လို့မရလားဆိုတော့နားထောင်လို့ရပါတယ်။ဘာကြောင့်လဲဆိုတော့အခုတလောမှာအသင်းတော်တိုင်းကပိတ်ထားတာများကြတယ်။များတဲ့ခါမှာနားထောင်လို့မရလားဆိုတော့နားထောင်လို့ရပါတယ်။အခုတလောမှာကျွန်တော်တို့အသင်းတော်ပိတ်ထားတဲ့ခါမှာအသင်းတော်ကအမှုတော်ဆောင်တွေကကျွန်တော်တို့လူမျိုးမနဲ့တိုင်းဟောဖို့သူ့မှာအချိန်မရှိဘူး။ဒါကြောင့်ဆရာတို့ရဲ့တရားစီရင်အောင်နားထောင်ပြီးတော့မှဝိညာဉ်အစာခံယူနေတဲ့သူလည်းအများကြီးရှိတယ်။ဒါကိုဆရာတို့အဓိကပန်းတိုင်ကဒါပါပဲ။ကျေးဇူးတော်အကြောင်းဖြစ်တယ်ဒါကြောင့်နောက်ဆုံးတော့ကာလာရောက်လာပြီဆိုရင်အဲ့ဒီဝုတ်ပြူချင်းနဲ့ပါဝင်ချင်းကိုလုံးဝလုံးဝမမိထားပါနဲ့အခုအွန်လိုင်းမှာပါဝင်လို့နေရတာပါဝင်ပါများများပါဝင်ပါများနားထောင်ပါပြီးရင်ကိုနားထောင်လိုက်တဲ့ဟာကိုသူများကိုလည်းပို့ပေးပါကိုလိုမျိုးအသိန်းတော်ရှာလို့မတွေ့ဘူးတို့မဟုတ်ကိုလိုမျိုးအသိန်းတော်နားနေတဲ့သူတွေကိုပို့ပေးပါသူတို့လည်းနားထောင်စီပါဒါမှဘုရားသခင်တင့်ကိုတား၍ကောင်းချီးပေးမယ်အာမင်ဟုတ်ပြီဒါကျွန်တော်ဒီကျမ်းချက်ကိုရှင်းပြသွားတာခရီးရန်တယောက်ကဘာကြောင့်ဝုတ်ပြူရတာလဲဘာကြောင့်ဝုတ်ပြူစီဝေးလှုပ်ရတာလဲဆိုတော့တမာကျင်းစာတဲ့ကတွန်တင်တတ်မှတ်ထားလို့ဖြစ်တယ်တနည်းအားဖြင့်ဘုရားသခင်ကတတ်မှတ်ထားပေးလို့ဖြစ်တယ်နောက်ပြီးတော့မှကျွန်တော်ဒီဏိကုံပိုင်းလေးမှာလူရင်းတူရှင်းလေးအချက်၉ချက်လောက်နည်းနည်းဝင်ငှချင်တယ်တမာကျင်းစာတဲ့ကသခင်ယေရှုကိုယ်တိုင်ပေးထားတဲ့စံနမူနာသခင်ယေရှုကိုယ်တိုင်ဝုတ်ပြူစီဝေးလှုပ်ခဲ့ပြတဲ့စံနမူနာ၉ချက်လောက်ရှိပါတယ်ကျင်းစာဟိုရှိရင်ဖွင့်ထားပါတကယ်လို့ကျန်းစာလန်လို့မနိုင်ဘူးဆိုလို့ရှိရင်ဘောပဲလေးနဲ့မှတ်ထားလိုက်ကျန်းချက်တွေကိုကျွန်တော်ကျန်းချက်တစ်ခုချင်းလူရင်းတူရှင်းပြောပြမယ်နော်တမာကျန်းစာထဲမှာသခင်ယေရှုကိုယ်တိုင်ဝုတ်ပြူစီဝေးစံနမူနာအဖြစ်စံပြခဲ့တဲ့အရာ၉ချက်လောက်ရှိပါတယ်နံပါတ်၁
ယေရှုကိုယ်တိုင်တောင်ပေါ်မှာလူအများနဲ့စီဝေးပြီးမှတရားဟောပေးတယ်မဿဲခန်းကြီး9အငယ်10မှာဖြစ်ပါတယ်အဲ့ဒီကျမ်းချက်တွေမှတ်ထားမယ်နော်မဿဲခန်းကြီး9အငယ်10မှာဖြစ်တယ်နံပါတ်1ကနံပါတ်2ကမာကုခန်းကြီး6အငယ်32ကနေ34မှာယေရှုခရစ်တော်အပါအဝင်အားလုံးကတောထဲမှာစီဝေးကြတယ်โอเคတချို့ကဖျားเจ้าမှာမှာစီဝေးလို့ရတယ်လို့ထင်တယ်မဟုတ်ပါဘူးစီဝေးခြင်းအမှုကဘယ်မှာမဆိုလုပ်လို့ရပါတယ်နံပါတ်3မာကုခန်းကြီးနှစ်ငယ်တက်ကနေနှစ်မှာအိမ်ထဲမှာစီဝေးတယ်လို့ပြောပြတယ်ကျွန်တော်တို့ကျမ်းစာထဲမှာနံပါတ်4ဆိုရင်ကမ်းခြေမှာစီဝေးတာမာကုခန်းကြီး4ငယ်တက်မှာကမ်းခြေမှာစီဝေးတာနံပါတ်5ဆိုလို့ရှိရင်နှစ်ထပ်အိမ်ရဲ့အပေါ်ထပ်ခန်းမှာစီဝေးတာရှိတယ်မာကုခန်းကြီး14အငယ်15စခွန်အထက်ခန်းကိုငားပြီးတော့မှသခင်ယေရှုနဲ့တပည့်တော်တွေစီဝေးကြနံပါတ်6ရှင်ယောဟန်ခန်းကြီး20အငယ်19တမန်တော်ခန်းကြီး1အငယ်14မှာတမန်တော်တွေတီးတက်စီဝေးနေတယ်ဆိုတာကျွန်တော်တို့နားလည်ရတယ်။သခင်ယေရှုခရစ်တော်ကသူတို့ထဲမှာရှင်ပြန်ထမြောက်ပြီးတော့မှပေါ်လာပြီးမှသူတို့နဲ့အတူတူစီဝေးတယ်။နံပါတ်9တမန်တော်ဝတ္ထုခန်းကြီး4အငယ်23 37မှာတမန်တော်တွေညင်းဆဲခံရပြီးမှအိမ်ပြန်ပြီးမှပြန်စီဝေးကြတယ်။ဒါအင်မတန်ကျွန်တော်တို့အတွက်ခွန်အားရစရာပဲ။ဒီကနေ့ခရစ်ယာန်တွေညင်းဆဲခံရတယ်အဖိနှိပ်ခံရတယ်ဝုတ်ပြုတ်ခြင်းကဆုံးသွားပြီလားဆိုမဆုံးဘူး။ဖျားကြောင်ပျက်စီးခံရပြီမဲ့လေကိုယ့်အကူအိမ်မှာမဖြစ်လေစီးဝေးကြတယ်။နှစ်ယောက်သုံးယောက်စီးဝေးကြတယ်ဒါဂျေဇူးတော်ပဲ။မြင်နေရတဲ့အဆောက်အအုံကိုဖျက်ဆီးလို့ရတဲ့လူတွေကဒါပေမဲ့မမြင်ရတဲ့အတွင်းထဲကကိုင်းဆိုင်မှုနဲ့စီးဝေးခြင်းကိုတော့ဘယ်တော့မှဖျက်ဆီးလို့မရဘူး။ဟာလေလုယာ။ဂျေဇူးတော်ကြောင့်ဖြစ်တယ်။နံပါတ်၈တမန်တော်ဝတ္ထုခန်းကြီး၁၂အငယ်၁၂မှာမာကုဆိုတဲ့အိမ်မှာစီးဝေးကြတယ်အိမ်မှာလဲစီဝေးကြတယ်နော်နံပါတ်9ရှင်ပေါလုကတစ်ကောခန်းကြီး14ငွေ23မှာအသင်းဝင်သူအားလုံးစီဝေးကြတယ်လို့ပြောတယ်โอเคအသင်းဝင်တဲ့သူတွေအားလုံးစီဝေးကြတယ်လို့ပြောတယ်ဆိုတော့ဒီကျွန်တော်ဖော်ပြလိုက်တဲ့အချက်၉ချက်လောက်ကတမာကျင်းစာဒီတမာတစ်ကျန်းကနေစံနမူနာပေးခဲ့တဲ့အရာကိုဖော်ပြသွားတာဒီကနေ့ကျွန်တော်တို့ခရိယန်တယောက်ကဘာကြောင့်ဝုတ်ပြုစီဝေးလုပ်ရလဲဆိုတော့တမာကျင်းစာကတွန်တင်ထားတယ်လို့ယေရှုကိုယ်တိုင်အကြိမ်မြားစွာစံနမူနာပြပြီးဝုတ်ပြုစီဝေးပြခဲ့တာဖြစ်ပါတယ်။တမန်တော်တွေကအစနောက်ဆုံးကနဦးအသင်းတော်ကလူတွေလည်းစီဝေးပြခဲ့တာဒါစံနမူနာပဲ။ဒါကြောင့်ဒီကနေ့တိုင်အောင်ကျွန်တော်တို့ဝုတ်ပြုစီဝေးလုပ်နေရတာဖြစ်ပါတယ်။ဝုတ်ပြုစီဝေးလို့ပြောလိုက်တဲ့အခါမှာအမျိုးမျိုးရှိပါတယ်။အထူးတစ်ဖြစ်တော့ဖြစ်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အသင်းတော်မှာတစုတစည်းနဲ့ဖခင်เจ้าမှာတွားမှာဝုတ်ပြုတာအကောင်ဆုံးပါပဲ။ဒါပေမဲ့အချိန်နေမပေးဘဲနဲ့ဖခင်เจ้าပိတ်ထားခံရတဲ့ကာလမှာဘေးအိမ်ကလူတွေနှစ်အိမ်သုံးအိမ်သုံးဝင်စုပြီးတော့မှဝုတ်ပြုစီဝေးလို့ရပါတယ်။သို့မဟုတ်ကျွန်တော်တို့တချို့နေရာတွေမှာကိုဗစ်စီကံတအားကြီးတယ်။နှစ်ယောက်သုံးယောက်တော့စုလို့မရအောင်အဲအဲ့လိုမျိုးနေရာမှာဆိုရင်လိုင်းဘောကနေစုဝေးလို့ရပါတယ်။ Okay လိုင်းဘောကနေစုဝေးပြီးတော့မှစုတောင်းလို့ရတယ်။လိုင်းဘောကနေစုဝေးတဲ့အချိန်မရဘူးဆိုလို့ရှိရင်ကျွန်တော်တို့လိုင်းဘောက group ကိုဝင်ထားပြီးတော့မှကိုအချိန်ရတဲ့အခါမှာတရားသေးတနာကိုနားထောင်ပါ။ကျွန်တော်အဆင့်၄ဆင့်အထိတောင်ပြောထားပေးတယ်နော်။နောက်ဆုံးဤကုံချုပ်မှာပြန်ပြောပေးမယ်။အခုတလောမှာဖះเจ้าဖွင့်ထားတယ်ဆိုရင်ဖះเจ้าမှာအဓိကပါဝင်ပါ။နံပါတ်1ဖះเจ้าပိတ်ထားတယ်ဆိုလို့ရှိရင်အိမ်နီးနားချင်းတွေနဲ့စုဝေးခြင်းကိုပါဝင်ပါ။နံပါတ်3ကိုဗစ်ရောဂါကြောင့်ဖះเจ้าလည်းပိတ်တယ်အိမ်နီးနားချင်းလည်းစုလို့မရဘူးဆိုရင်လိုင်းဘော်ကဝုတ်ပြုစီဝေးခြင်းကိုပါဝင်ပါ။နံပါတ်4လိုင်းဘော်ကဝုတ်ပြုစီဝေးခြင်းရဲ့အချိန်ကိုလည်းကိုယ့်အချိန်နဲ့မကိုက်နေဘူးဆိုလို့ရှိရင်ကိုယ့်အချိန်ရှိတဲ့အခါမှာgroup ပေါ်မှာဝင်ငှထားတဲ့တရားသေးတနာကိုအမြဲတမ်းနားထောင်ပါဒါနံပါတ်၄တစ်ချက်ဒါကအစင်လိုက်လာတာအရေးကြီးဆုံးကနေတစ်ခုတစ်ခုပြီးပေါ်ပြတာဆရာကအဲ့လိုပြောလိုက်လို့ကျွန်တော်တို့အစင်ပြေသွားတဲ့ခါမှာလဲ line ပေါ်မှာပဲနားထောင်နေလို့မရအောင်အစင်ပြေသွားပြီဆိုလို့ရှိရင်တော့ဆရာတို့အချိန်နေကောင်းသွားပြီဆိုလို့ရှိရင်တော့ဖះเจ้าတွားကိုတွားမှဖြစ်မယ်နော်ဖះเจ้าတွားပြီးတော့မှအသင်းတော်ထဲမှာပါဝင်ဖို့ကအင်မတန်အရေးကြီးတယ်ဆိုတဲ့အကြောင်းမနေ့ကလည်းပြောပြီးဒီနေ့လည်းပြောပြချင်တယ်။ဟုတ်ပြီကျွန်တော်တို့ဏိကုံချုပ်ရအောင်။ဒီကနေ့အားလုံးနဲ့ဝင်ငါသွားတဲ့ခေါင်းစဉ်လေးကယုံကြည်သူခရိယန်တယောက်ဘာကြောင့်ဝုတ်ပြုစီဝေးလုပ်ရတာလဲဆိုတဲ့ဟာကိုဝင်ငါသွားတဲ့အပိုင်း1အနေနဲ့ပေါ့နော်။အပိုင်း1ထဲမှာအင်မတန်ရှင်းတယ်။ဘုရားသခင်တတ်မှတ်ထားလို့ဖြစ်တယ်။ကျမ်းစာထဲမှာဖော်ပြထားတယ်။ဘုရားကြောင့်မလုံဘုရားရှိခိုးမလုံသုံးဆန်ဖြစ်သွားတဲ့အထီးမဖြစ်ပါစေနဲ့တဲ့။အချင်းချင်းဝုတ်ပြုစီဝေးခြင်းအမှုကိုလုံးဝမရှောင်မလွဲပါနဲ့တဲ့။စာငတ်တော့စိတ်ရှိပြီးမှပါဝင်ပါတဲ့။ဒီနေရာမှာနှိကုံချုပ်တဲ့နေရာမှာကျွန်တော်နည်းနည်းလေးဝင်ငှချင်သေးတယ်။
လူတချို့ကဖျားရှိခိုးတဲ့အခါမှာဖျားကိုပဲလာကြည့်တယ်ဆိုပြီးမှတချို့ညီကိုမောင်မတွေနဲ့စကားမပြောတဲ့သူတွေရှိတယ်။ဒါအင်တန်မာယွန်းနဲ့အတွေ့အခေါ်ဖြစ်တယ်။နောက်တချို့မာယွန်းနေတဲ့သူတွေကဖျားကိုလာကြည့်တာမဟုတ်ဘူးညီကိုမောင်မတွေနဲ့ပဲစကားတော်တော်ပြောနေတာ။ဝုတ်ပြူစီဝဲလို့တဲ့အခါမှာလည်းခွချွချာချာချာစကားလိုက်ပြောနေတယ်။မားတဲ့အယူအဆဖြစ်တယ်။နှစ်ခုပြောတယ်နော်ကျွန်တော်။ဖျားရှိခိ
သူများနဲ့ပဲစကားပြောချင်တယ်ဝုတ်ပြူစီဝေးမပါချင်တဲ့သူတချို့လည်းမားပါတယ်အမှန်ကဒီလိုလုပ်ရမယ်ကျွန်တော်ပြောပြမယ်တေချာနားထောင်နော်ဝုတ်ပြူစီဝေးလုပ်တယ်ဆိုတဲ့အခါမှာဝုတ်ပြူစီဝေးပါဝင်တဲ့အခါမှာသူများနဲ့စကားမပြောပါနဲ့ဘုရားသခင်ကိုပဲအာယုံပြုပါဘုရားသခင်ကိုအာယုံပြုဖို့အဓိကနံပါတ်1နေရာမှာထားပါအာယုံပြုဝုတ်ပြူကိုကိုယ်ပြီးပြီးချီးမွမ်းပြီးပြီးစူတောင်းပြီးပြီးတရားဒေသနာခံယူပြီးပြီးအာမင်ပြီးသွားပြီဆိုရင်ချက်ချင်းမပြန်ပါနဲ့哦ယုံကြည်သူညီကိုမောင်မတွေနဲ့စကားပြောပါဒါမိတ္တဟာယလို့ခေါ်တယ်လေကိုတယောက်တည်းကျန်းစာကိုနားထောင်မယ်ဆိုအိမ်မှာပဲနေလို့ရမှာနားထောင်လို့ရပါတယ်ဘာကြောင့်ဝုတ်ပြူစည်းဝေးလာရတာလဲအချင်းချင်းတိုက်တွန်းနိုးစော်ဖို့လိုတယ်လေအာနေဘလို့နေလဲနေရဲ့အတ္တာနေဘာလဲစာဝတ်နေရေးဘလို့နေလဲအလုတ်ကိုင်းဘလို့နေလဲကျန်းမာရေးဘလို့နေလဲတယောက်ကိုတယောက်မေးမြန်းရမယ်မေးမြန်းပြီးမှတယောက်ကိုတယောက်ကျန်းစာနဲ့ခွန်အားပေးရမယ်ဟုတ်တယ်နော်ဒါကြောင့်ယုံကြည်သူတွေအယူလွဲနှမျိုးဒီပါလေအစွန်ရောက်ပေါ့နော်လုံးဝမာယွန်းတဲ့အမျိုးနှမျိုးမဖြစ်ပါနဲ့တမျိုးကစကားပြောဖို့ပဲလာတဲ့အဖွဲတမျိုးကပါဖြစ်လေဖျားကိုပဲဝုတ်ပြုတ်မယ်ဆိုပြီးမှယုံကြည်သူအချင်းချင်းစကားမပြောတဲ့အဖွဲဒီနှစ်ဖွဲလုံးဝလိုအပ်ပါဒါမဲ့သူ့စီနဲ့သူ့ကံနဲ့တွားဖို့လိုပါတယ်ဝုတ်ပြုတ်ခြင်းကိုအရင်လုပ်မယ်ဝုတ်ပြုတ်ခြင်းပြီးသွားရင်အချင်းချင်းစကားပြောကြပါအချင်းချင်းတယောက်ကိုတယောက်ခွန်အားပေးပါအချင်းချင်းတယောက်ကိုတယောက်ပေးကမ်းစရာရှိရင်ပေးကမ်းလို့ရပါတယ်ဒါမှဒါလင်ဒီပါလေကျွန်တော်တို့မိတ္တဟာယဆိုတာဖခင်သခင်နဲ့မိတ္တဟာယဖွဲ့ပြီးရင်ကျွန်တော်ယုံကြည်သူအချင်းချင်းမိတ္တဟာယဖွဲ့ရမယ်လေအာမင်ဒါကိုနားလည်ဖို့လိုပါတယ်ဆိုတော့ဒီနေ့မနေ့မှာတော့ဒီမှာပဲနှိကုံချုပ်မယ်နော်ကျွန်တော်တို့နားမလဲတာရှိရင်ကျွန်တော်အကောက်ကိုအပ်ပြီးမှမေးလို့ရတယ်စုတောင်းခံချင်တဲ့သူများလည်းလာပြီးမှစုတောင်းခံလို့ရတယ်ဆိုတဲ့အကြောင်းပြောချင်ရင်ねဒီမှာပဲညီကုံချုပ်လိုက်ပါတယ်နားဆင်သွားတဲ့သူအရောက်ချင်းစီတိုင်းကိုဖျားရှင်တားရွေးကောင်းကြည့်ပေးပါစေတော့အာမင်